ဒီမှာတော့ကျွန်တော် Realme C57 ကိုကျွန်တော် review လုပ်ပြေးတော့มาဖြစ်ပါတယ်။ So first impression ကတော့အလုံးပဲကြည့်ပြီးတွေ့ရဆိုတော့အခါကျတော့ design ပိုင်းနဲ့ပတ်သက်ပြီးတော့ဘာမှတော့ပြောစရာတော့မရှိတော့လို့ကျွန်တော်ထင်ပါတယ်။အဲ့ဒါအခါကျတော့ကျွန်တော်သုံးတဲ့ user experience နဲ့သူ့ရဲ့ spec တိအကြဒီကောင်ဘလောက်တိစွမ်းဆောင်နိုင်လဲဆိုတာကိုပြက်ပြက်ပြီးတော့มาဖြစ်ပါတယ်။ So ပထမဆုံးအနေနဲ့ဆပြောကျင်တာကတော့ display ဘက်မှာ display ဘက်မှာကဒီကောင်က IPX4 ကိုသုံးပေးထားတယ်။ ထွက်ခါနေမယ့်ဒီ Realme series ရေအကုန်လုံးကတော့ IPS ကိုတုံးထားပေးတော့ဒါပေမဲ့ထူးထူးခြားခြားအနေနဲ့ကသူ့မှာကဘာပါလာလဲဆိုတော့ 90Hz screen refresh ပါလာတာပါအဲ့တို့ကြောင့်မို့လို့တုံးရတဲ့နေသားမှာအရင်လုံးကထွက်ခဲ့တဲ့ Realme တွေထက်ကိုပိုပြီးတော့တုံးရတာ smooth ပိုဖြစ်သွားတယ်သူရဲ့ Realme UI ကလည်းတဖြည်းဖြည်း upgrade လုပ်လာတဲ့ဆိုတော့ဒီ system ဒီမှာက handle နိုင်မှာမရှိတော့တုံးရတာတော်တော်လေးကို smooth ဖြစ်တယ်ကျွန်တော် daily use မှာ social ပဲသုံးမလား download ဆို video တွေပဲကြည့်မလားတခြားပေါ်တော့ internet မှာသတင်းတွေဖတ်မလားတုံးရတဲ့အပိုင်းမှာကပိုပြီးတော့ smooth ဖြစ်သွားတယ်မကြိုက်တာတစ်ခုကအဲ့မှာရှိပါတယ်ဘာလဲဆိုတော့ သူရဲ့ display ရဲ့ resolution ကို HD+ လဲပေးထားတာပါဆိုတော့လက်ရှိအနေအထားကဒီကောင်0နဲ့ဆိုရင်သူ့အနေနဲ့က full HD လောက်တော့ထည့်ပေးသေးနေဒါမှမဟုတ်ဆိုရင် full HD+ လောက်တော့ထည့်ပေးသေးမှာလို့လဲဆိုတော့0ငုံက3သိန်းနဲ့မှ8000ပေါ့နော်3သိန်း8000ဆိုတဲ့အနေအထားမှာဘာလို့ဒီ HD+ ကိုပဲထည့်ပေးထားတာလဲပေါ့ဆိုတော့ refresh ကို90 Hz ကိုထည့်ပေးထားတာတော့ဟုတ်ပါတယ်ဒါပေမဲ့ခုနပြောခဲ့တဲ့ resolution အနေနဲ့ကတော့ 720+ ကိုထည့်ပေးထားတဲ့အတော်ကြာမလို့တုံးရတာက fee တော့အောက်တွေဗျ <90 S 2> now display တွေမ <Yes. S 1> ှာဆ mm. ိုလဲတခ <that> ျို့နေရာတွေမှာဆိုလဲ pixel တွေကတော်တော်လေးကိုဘောเนาะဒီရှင်းရှင်းလေးလင်းဖြစ်နေတာတော့နောက်တစ်ခါຖင်းနေတာမျိုးတွေမျိုးနေရပါတယ် okay အဲ့ဒါတော့တိတ်တော့သဘောမကျအောင်တကယ်လို့ဒါဒီကောင်က 4G သုံးဖို့ 4G plus တော့ပါခဲ့မယ်ဆိုရင်တော့ဒါတော်တော်လေးကိုမိုက်တယ်လို့ပြောလို့ရပါတယ်နောက်တစ်ချက်ကပါလဲဆိုတော့သူ့ရဲ့ PPI မှာ PPI အနေနဲ့ကလည်း100တော့မကျော်ပါဘူးဒီ190တည်းပါတဲ့ခါကျတော့720 pixels ပါ190ကျော် PPI နဲ့ဆိုတော့ဘယ်လိုမှအဆင်မပြေဘူး ပစ်စယ်ရီဗေနီယာကြည့်စီပစ်စယ်ရီပစ်စယ်ရီထားနေတာကိုမြင်းနေရဲဆိုတော့ display ဘက်မှာတော့တိတ်ပြီးတော့အ아야ကြည့်နေမှုမရှိပါဘူးအအနေဆုံးတော့ face display ဆိုတော့ပါတယ်ပါလေโอเคအဲ့ဒါကတော့ display ဘိုင်းမှာနောက်တစ်ချက်အနေနဲ့က봐လဲဆိုတော့ camera ဘိုင်း camera ဘိုင်းအနေနဲ့ကဒီကောင်က30 megapixel ကိုသုံးထားပြီးတယ်ကျွန်တော်တက်ပုံရကြည့်တဲ့အနေအထားဒီမှာဆိုတော့သူ့ဈေးတန်းနဲ့သူကတော့ဒါမစိုးလို့ပြောလို့ရပါတယ်ဟိုတိုက် icon တွေထဲတော့ကပါဘူးကြိုးစင်တာတစ်ခုရှိတာကဘာလို့ဒီ30 megapixel ကိုပဲသုံးပြီးလိုက်တာလဲပေါ့နော်အခုအနေအထားမှာဒီကောင်က meringue level ဈေးတန်းကိုရောက်နေပါတယ် တို့မြန်မာ మి ရင်းလေပဲဇီးန်းနေမှာကင်မရာတွေက48မဂါပီဆယ်0 64မဂါပီဆယ်0တုံးနေတဲ့အနေအထားမှာ Realme ကအခုချိန်ဒီကိုသူ့ရဲ့30မဂါပီဆယ်ဘုံမဆွလုံနိုင်နေဘူး။အိုးအရင်ကထွက်လာတဲ့ model အကုန်လုံးတောက်ရှော့ကို13 13 13နဲ့တုံးနေတဲ့အနေအထားမှာဒီ C17 မှာပါ30မဂါပီဆယ်သုံးထားပါလေ။ဆိုတော့ဘာလို့များ48လောက်ကိုထည့်ပေးတာလဲပေါ့နော်။အဲ့ဒါတစ်ချက်တော့စဉ်းစားရပါ။48လောက်ပါလာတဲ့အနေအထားမှာဘယ်ကောင်းမလဲရှိလဲဆိုတော့ကျွန်တော်တို့ငုံတော့ထွက်ခဲ့ Realme 6တို့ Realme notification 6 pro တော့အဲ့မှာပဲဒီကောင်က40 megapixel ပဲပါလာခဲ့တာဆိုတော့ဒီမှာကတော့30 megapixel ပဲတုံးပေးထားတယ်ပေါ့နော်ဒါကလည်းတိတ်ပြီးတော့အဆင်မပြေဘူးတကယ်ဓာတ်ပုံကောင်းကောင်းရိုက်ချင်တယ်ဇင်းတော့ဒီလောက်ပေးထားမှတော့ဓာတ်ပုံကောင်းကောင်းလေးတော့ရိုက်ချင်တယ်အဲ့တော့ကြာမှလို့သူ့ရုပ်အနေနဲ့ကတော့ဒီကောင်မှာ30 megapixel မဟုတ်ဘဲနဲ့48သုံးဖို့64လောက်တုံးပေးထားတယ်လို့လည်းကျွန်တော်ထင်မိပါတယ်ဆိုတော့ဒီတစ်ခါတော့သူ့ရဲ့ကင်မရာမှာပါလာတဲ့ function တွေတော်တော်လေးကိုစုံပါတယ် 9k တူနောက်တော့အ AI မူးတရလေးတော်တော်လေးကိုကျမ်းပါတယ် တော်တော်လေးလေးຫຼາດတယ်ပေါ့เนาะဒါမှလည်းခုနကပြောခဲ့တဲ့30 megapixel ဆောင်လို့သူ့ရဲ့ကင်မရာနဲ့ຍ່າຍတဲ့ပုံเนี่ยကျွန်တော်သိတော့အားမရအောင်နောက်တစ်ချက်က봐လိဆိုတော့ shutter ဆောင်ကိုသိမ့်မထားဘူးဆိုရင်ကြားတဲ့အတန်မှာဒီအတန်မှာအဲ့တော့အဲ့အတန်ကတော့တော်တော်လေးကိုအဆင်မပြေတဲ့အတန်မှာဘာလို့လဲဆိုတော့လက်ရှိအနေထားမှာကဖုန်းတော်တော်မျက်မှာဒီအတန်ကိုသိမ့်မထည့်ကြတော့ဘူးထဲရဆိုရင်လေအတန်ကတော်တော်လေးနဲ့ပဲထွက်လာတဲ့အတန်မျိုးကိုထည့်တာလေဒီမှာကတော့အလိုမဝင်မယ်ね တချို့အတန်ကြည်ကြထက်တာပါဗောနော်အဲ့အတန်မကြားခြင်းဘူးဆိုတော့ခုနပြောခဲ့တဲ့ဒီ shutter sound လေးကိုပိတ်ထားမယ်ဆိုရင်တော့အဆင်ပြေသွားပါတယ် selfie camera ကတော့ကြွတော့အိမ်မကာဘီဇယ်ပဲပါတယ်ကျွန်တော်ရိုက်ကြည့်သားတဲ့တော့ကသူ့အိမ်မကာဘီဇယ်က smooth တော်တော်လေးဖြစ်ပြီးတော့ရုပ်တော်တော်ချောသွားတဲ့ဘက်ကိုပို့ဖြစ်သွားပါတယ်အအသားရည်မှာ detail နည်းနည်းပျောက်သွားတယ်ညနေခင်းမှာရှိတဲ့ဒီအဆက်ပြောက်လေးတွေပျောက်သွားပြီးတော့ smooth ဖြစ်သွားတယ်ပိုပြီးတော့လှသွားတယ်ဗျဆိုတော့အဲ့အခါကြတော့ဒါကောင်မလေးတွေတော်တော်ကြမ်းမဲ့အချက်လို့ပြောလို့ရပါတယ်နောက်တစ်ချက်ကတော့ပါလဲဆိုတော့သူ့ရဲ့ performance mine performance mine က Snapdragon ၄၆၀တုံးပေးထားပါတယ်။အော်ဒါကပထမအောင်ဆုံးတော့သူတုံးပေးထားတဲ့ Snout Dragon ၄၆၀ဖုန်းလိုပြောလို့ရပါဗျ။အဲ့ဒီနေထားမှာကျွန်တော်ဂိမ်းနေဆော့ကြည့်တဲ့အနေအထားမှာပုံမှန်ဂိမ်းနေဆိုရင်တော်တော်လေးဆော့လို့ကောင်းပါတယ်။ less hope sniper gain တွေပါလို့ဘာလို့လဲ။အဲ့လိုမျိုး gain တဲ့လေးတွေဆိုရင်တော်တော်လေးကိုဆော့လို့ကောင်းပါတယ်။ Smoke ဖြစ်တယ်။ Handal တွေပါရင်လည်းမရှိဘူး။တော်တော်လေးအဆင်ပြေတယ်။ဒါပေမဲ့ pubg mobile ကို corect utility လို့ graphic မြင်းနဲ့ဂိမ်းတွေမှာဆော့ရဆိုရင်တော့ဒါတိတ်အဆင်ပြေနည်းနည်းလေး lag ထင်တာမျိုးလေးတွေတစ်ချင်တာမျိုးလေးတွေဖြစ်နေပါတယ်ပြီးတော့ရရင်တော့ဂိမ်းသေးသေးလေးတွေဆော့ရင်ကိုအနည်းဆုံး5မိနစ်လောက်ကြာလာတာနဲ့သူ့ရဲ့ဒီကင်မရာဗန်နားလေးပေါ့နော်ဒီနားမှာတော့ cpu ထားနေတဲ့အိုင်နားလေးကတည်တည်တသာ heat တက်လာတဲ့အနေအထားကိုတွေ့ရပါတယ် okay pubg မှာဆိုရင် graphic ကကျွန်တော်တို့က best ထိရလဲဆိုတော့ကျွန်တော်တို့ smooth မှာဆိုရင် high ထိရတယ် balance မှာဆိုရင် medium ထိရတယ်ဆိုတော့အခါကျတော့သူ့ရဲ့ graphic ဘိုင်းနဲ့ ဂိမ်းဆော့တဲ့အပိုင်းမှာသိပ်အဆင်မပြေဘူးပေါ့နော်အအနေဆုံးကတော့ဒီကောင်ဒီကျွန်တော်ထင်တယ် graphic ကို HD frame rate ကို high low ထိတော့ကျွန်တော်ထားပေးတဲ့နှုန်းနဲ့ထင်ပါတယ်အဲ့တော့ကြောင့်မို့ဒီကောင်ကိုဂိမ်းဆော့မဲ့အတွေ့အစွာရရင်တော့သိပ်အဆင်မပြေဘူးလို့ပဲပြောချင်ပါတယ် battery မှာကတော့ဒီကောင်က 9000mAh ပါတယ် fast charge ကတော့ဒီကောင်က 18W ထပ်ပေးထားပါတယ် ก็ดีซีรี่ส์เนี่ยဆိုတော့ဒီက181ထည့်ပြီမှာပဲရပါပါ181ထည့်လေပြီဆိုရင်လေလူတွေကပြောကြတော့မှာပါအခု181ထည့်ပြီတယ်ဆိုတာလေခုနကပြောခဲ့တူပဲလူတွေကတောက်လျှောက်ပြောနေကြလို့181ထည့်ပြိုင်လိုက်တာလေဖြစ်နိုင်ပါတယ်အဲ့အခါကျတော့သူ့ရဲ့ဘက်ထရီအော့ပ္တီမိုက်ဇင်းကိုတော်တော်လေးကိုသဘောကြပါတယ်ကျွန်တော်ဆိုရှယ်မီဒီယာသုံးနေနောက်တော့ကဂိမ်းလေးတစ်ပွားဆော့တယ်ဖုန်းပြောတယ်အဲ့လိုအနေထားယူမှာဘက်ထရီကနှစ်ရက်လောက်အေးဆေးဆေးခံနိုင်တော့တွေ့ရတယ်လုံးဝဂိမ်းဟဲဗီမဆော့ပါဘူးအဲ့လိုအနေထားမှာဆိုတော့တော်တော်လေးကိုအဆင်ပြေပါတယ်အသွင်းရတာကတော့ဒီနှစ် တဏ္ဍာရီဝက်နှစ်နာရီလောက်တော့အတားလေးတော့ကြာပါဗျာအဲ့အတွက်ကြောင့်မလို့သူ့ရဲ့ဘက်ထရီဘိုင်းမှာတော့အပြည့်ပြောစရာတော့မရှိပါဘူးမစုပ်ကောင်းတဲ့ထဲမှာတော့ပါပါတယ်โอเค over all conclusion အနေနဲ့ကျွန်တော်တို့ပြောကြည့်ရအောင်မှာ Realme C Samsung Ginger Blue တို့ရဲ့ယူရေးပြီးတော့ထုတ်လုပ်ထားတာလေပေါ့နော်အဲ့ဒီအပိုင်းမှာအစကျွန်တော်နည်းနည်းစဉ်းစားစရာဖြစ်သွားပါတယ်သူ့ရဲ့ performance ကိုတွက်ကြည့်လိုက်လည်းဆိုတော့ဒါ gaming အတွက်ကိုရှင်းရထားတာမဟုတ်ပါဘူး daily use အနေနဲ့သုံးဖို့အတွက်ဒါမှမဟုတ် daily driver အနေနဲ့သုံးဖို့အတွက်ဆိုရင်သူ့ရဲ့ဈေးနှုန်းက เนเนะลี่ย้ายนี่โหลจนอคันได้บาระ23 8900กว่าโหล23 800เมย์ท่าไล่บาระสออะริอนาคันมาจ้ะรอถ้าเนเนะลี่ย้ายนี่โหลเปิ้ลโหลยาบาระดีเลเวลมาสอยิงตูดีแท้มิเน่เอ็กซ์เพคทีเน่ดีแท้มิเน่เพอร์ฟอร์แมนซ์ก้าวเน่ชิปเซตดิแท็บไปเต็นเน่โหลเลยจนอญีมิบาระน้าต่อชักก็บาระสอเรโซลูชั่นบายเรโซลูชั่นบายบายมากะดิก๊ออนีเน่กะ720 +เฟมะโหเฟเน่ 富士とも富士プラスを撤備してまべ。ディジーね、ちょっと点灯目にるでてまれ。チップセット兄ねがろ、別し撤退られ Snapdragon 765をも統合ないん当ま。ディ航兄ねがろ Snapdragon 665を、だもそうイン 720G を統合目てねるで、ちょっとてまれ。あ、とも統合て 90Hz がろ高ね、デリートドライバーもそうイン、濃厚をスムーズで。ハンダーにラクターでもしいうわเนาะ、とりとり統合たら安心で。それからじゃ DC70 まが、ディ航が 90ဟက်ကိုကြွားကျင်လို့မို့သူထုတ်လိုက်တာလားဆိုတော့မေကုံမျိုးကျွန်တော်မေးရပါတော့မယ်။ဆိုတော့ကျွန်တော်ရဲ့ fan နေနေကောဒီ system ဒီဘာလို့မြင်လဲဆိုတာကိုအောက်ကောင်မှဝင်ရောက်ဆွေးနွေးသွားကြပါအောင်ဗျ။အားလုံးကျေးဇူးတင်ပါပြီ။